မင်္ဂလာပါမိသက်ပါဆန်အစီအစဉ်ကကြိုဆိုပါရစေဒီအစီအစဉ်မှာတော့စာပေနယ်ပယ်ကျမ်းမာရေးနယ်ပယ်ဗတိကာတွန်းအမှုပညာနယ်ပယ်လူမှုရေးနယ်ပယ်အသီးသီးကထင်ရှားတဲ့သူတွေနဲ့တွေ့ဆုံပြီးသူတို့ရဲ့ဖန်တီးမှုလက်ရာအကြောင်းတွေသူတို့ရဲ့လှုပ်ရှားမှုတွေပြည်သက်အတွက်ဗဟုသုတဖြစ်ဖွယ်ရာတွေကိုအပတ်စဉ်တင်ဆက်ပေးသွားမှာဖြစ်ပါတယ်11 web tv ရဲ့မိသက်ပါဆန်အစီအစဉ်ကကြိုဆိုလိုက်ပါတယ်ဒီတစ်ပတ်ရဲ့မိသက်ပါဆန်အစီအစဉ်မှာတွေ့ဆုံမှုရွေးချယ်ထားသူကတော့ကာတွန်းပညာရှင်တဦးပဲဖြစ်ပါတယ်ပရိသတ်ကြီးရေအခုတွေ့မြင်နေရတာကတော့ကာတွန်းပညာရှင် Zero ပဲဖြစ်ပါတယ် Zero ဆိုတာကတော့ပရိသတ်ကြီးတွေသိတဲ့အတိုင်း၃ညအတိတ်ပဲကတော့ဘာမှမရှိဘူးဆိုတဲ့အတိတ်ပဲပေါ့နော်အခုကာတွန်းပညာရှင် Zero ကရောဘလို့အတိတ်ပဲတွေနဲ့ဒီလိုကလောင်မျိုးခံယူပြီးတော့ကာတွန်းတွေကိုရေးဆွဲဖြစ်တယ်ဆိုတာရှင်မင်းတို့မြင်ကြည့်ကြမယ်နော်ဆရာမင်္ဂလာပါ။မင်္ဂလာပါ။ဟုတ်ကဲ့။ရမင်းတို့ရဲ့ဒီတစ်ပတ်မိသက်ပါဆန်အစီအစဉ်မှာဆရာကိုရွေးချယ်ထားပါဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့။ခုနပြောခဲ့သလိုပဲပေါ့နော်။ဥဆုံးအနေနဲ့ဒီဆရာရဲ့ကလောင်နံပါတ်0လို့ပေးဖြစ်တဲ့အကြောင်းလေးကိုပြပြပေးပါဆရာ။အဲကျွန်တော်ကဒီကာတွန်းကျွန်တော်2009မှာ11မှာပဲကျွန်တော်စရေးတာပါ။11အရင်နေပြီးကာတွန်းလေးကိုဖိတ်ခေါ်တယ်ပေါ့နော်။ကျွန်တော်လည်းဒီမှာအလုပ်တစ်ဖက်နဲ့ချိန်မှာကာတွန်းကဟိုရေးကျင်သွားတာပေါ့။ရေးကျင်သွားတော့ခါကျတော့ကျွန်တော်မှာကာတွန်းငါးဖို့ရေးလိုက်။စိုက်မထုတ်ရသေးဘူးအဲ့ချိန်မှာ။ဟုတ်ကဲ့။မတော်ပူမဲ့တငယ်ချင်းကလာတယ်။ဟာတဲ့ကိုရေကျွန်တော်ကာတွန်းတော့ပို့လို့မယ်ဆိုဟာမဆိုင်ရမထွက်ရသေးဘူးအဲ့ချိန်မှာကျွန်တော်ခေါင်းထဲအရင်ဆုံးရောက်လာဘလုံးတလုံးရဟိုငငယ်လေးကဘယ်လိုပြောမလဲကျွန်တော်အဲ့လိုလုံးလုံးဝိုင်းဝိုင်းလေးဆိုတဲ့သဘောကျတတ်ပါလေအဲ့လိုမျိုးလေးရှိတာပေါ့နော်အဲ့ချိန်မှာ0ဆိုတာအဲ့လိုပေါ့မစဉ်းစားလဲလည်းပဲအဲ့လိုပဲရောက်လာတဲ့အချိန်မှာကျွန်တော်ဒီနံပါတ်ကိုကောက်ရေးလိုက်တာပဲဒါပေမဲ့ပြီးတော့မှ तू ကဘာမှမရှိခြင်းအတိတ်ပဲဘာမှမရှိခြင်းကဆော့ပြောလို့ပေါ့ဟိုကိုလည်းမမန်မာနာလိုအတားလိုပေါ့နော်မရှိကျင်တဲ့ပုံစံမျိုးလေးပါဒါပေမဲ့လူဆိုတော့မကင်းပါဘူးဒါကိုကတော့အဲ့လိုမျိုးစူးစမ်းပြီးနေထိုင်ကျင်တယ်မပေါ်ပါဘူးအဲ့ဒီ table မျိုးလေးနဲ့ပဲကျွန်တော်ဒီ0ကိုယူလိုက်တာပြစ်ချင်တော့ကျွန်တော်ကအဲ့ပို့လိုက်တဲ့၅ဘုံမှာ၃ဘုံအတန်းပါကိုကတော့ဒီနံပါတ်ကပြီးတော့ပြင်လို့မရတော့ကျွန်တော်ဒါပေမဲ့ကျွန်တော်လည်းသဘောကျပါတယ်ဟုတ်ကဲ့ဒီ table လေးနဲ့ပေါ့နော်ဟုတ်ကဲ့ဖြစ်စင်နေရတဲ့အဲ့လိုလေးပဲဖြစ်သွားတာဟုတ်ကဲ့အဲ့ဒီအချိန်ထိလည်းဒီ0ဆိုတဲ့ကောင်နဲ့တော့ချောက်ဖြစ်သွားတာပထမဆုံးရေးတဲ့၅ဘုံမှာ၃ဘုံပါသွားလိုက်တာမှာလည်းကောင်းတယ်လည်းကောင်းပါလေဟုတ်ကဲ့အဲ့ဆရာရေးတဲ့ဒီကတ်တုန်းမှာလေဒီခေတ်ရဲ့အခြေအနေတော့ပေါ့နော်နောက်ပြီးတော့ဒီနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်ပြီးတော့ဆရာတင်ရော်တဲ့ကတ်တုန်းလေးတွေကိုအများကြီးတွေ့ရတယ်အဲ့တော့ဆရာဒီလိုကတ်တုန်းလေးတွေရောဘယ်လိုစိတ်ကူးမျိုးလေးတွေနဲ့ရေးဖြစ်လဲမသိချင်းကျွန်တော်အမြင်ပြောရရင်ပေါ့ကျွန်တော်တို့ကတ်တုန်းဆရာတဲ့ပြည်သူတွေကပြည်သူတယောက်ပါပြည်သူတယောက်ဖြစ်တဲ့အတွက်ကျွန်တော်တို့ခံစားချက်ကပြည်သူတယောက်ခံစားချက်ပဲအဲ့တော့ဒီကျွန်တော်ကြတော့ပူရတော့ပူရတော့ပတ်သက်ကျွန်တော်တို့ကဟိုကတ်တုန်းလေးရေးရဆိုတော့ဒီနိုင်ငံရေးနဲ့ပတ်သက်တာလေကျွန်တော်ကလေ့လာမလေ့လာလို့လုံးဝမရပါဘူးဆိုတော့ကျွန်တော်တို့မှားလို့ချင်းဖတ်တဲ့လူလည်းမှားသွားမှာဟုတ်ကဲ့အရင်ထဲမှာကျွန်တော်တို့တိုင်းပြည်ကလူတွေကဟိုနိုင်ငံရေးဆိုရင်ကြောက်ကြရဲဝေးဝေးနေကြတယ်ကျွန်တော်တို့ကဒီတယောသာရေးတဲ့ခါကျတော့ကွာမှားလို့လည်းမရပါဘူးအဲ့တည်းလေတောင်းဝင်ကြည့်ပါလေစူးစမ်းပြီးလည်းရေးပါလေနောက်တစ်ခုကဒီအပြင်မှာတကယ်ချင်းနေဆိုရင်လည်းပြောပြပါလေကျွန်တော်တို့ဒီပေါ့နော်ကျွန်တော်ရေးတဲ့ကာတွန်းတွေတချို့တကယ်ချင်းတွေအလိုပေါ့ကာတွန်းဟိုတို့ကရေးတော့မရဘူးဖတ်တို့တို့အမြင်နေတယ်တို့ကဘာပြောလဲဆိုတော့အမင်းတို့ကာတွန်းစရာတွေကွာတဲ့အမြဲတမ်းစော်မယ်ဆိုတာကြီးပဲတဲ့ဟုတ်တယ်မလားလက်ခုတီးတဲ့ကာတွန်းကျိုးစိုးတဲ့ကာတွန်းတွေလည်းမရေးဘူးလားဆိုတော့ကျွန်တော်တို့ကာတွန်းဆရာကြီးနဲ့တွေ့ရတယ်ကျွန်တော်တို့ကာတွန်းဆရာတော်တော်များများတဘာဝဆော့ပြောလို့လက်ခုတီးတဲ့ကာတွန်းဆော့ပြောလို့ပေါ့ကျွန်တော်တို့ပြောရရင်တော့ဘုံတော်ဘွယ်ကာတွန်းတွေပေါ့ဟိုမလိုပါဘူးဒါကျွန်တော်အမြင်ပြောပြတာလေကျွန်တော်တို့ကလိုတာကိုပဲထောက်ပြဥပမာကျွန်တော်ဒီဥပမာတစ်ခုပေးမယ်ဆိုရင်ဥပမာပေါ့ចောင်းသားတယောက်ဆောင်းမွေးဝဲအောင်တာလက်ခုတီးကြမလို့ပါဒါသူ့အလုပ်သူ့လုပ်ပါဒီတိုင်းပဲနိုင်တိုင်းတိုင်းပြည်ကိုခေါင်းဆောင်လဲအစိုးရတရားကတရားရေးဆောင်တဲ့လမ်းนี่ဖောက်တယ်ဒါကျွန်တော်တို့လက်ခုတီးကြမလို့ဘာသူ့လို့သူ့လို့ဒီနေရာကိုသူဒါလို့ဖို့ပြည်သူကရေးချယ်ပေးလိုက်တာသူလို့ကိုလို့ရမှာတခုတော့ရှိရယ်သူကကျွန်တော်တို့အရှိတောင်အချားမှာအချမ်းသာဆုံးတိုင်းပြည်ဖြစ်လောင်အချားမှာတော်တန်းဝင်လောင်ကြိုးစားပေးမယ်ဆိုရင်ကျွန်တော်တို့လက်ခုတီးရင်တီးပါမယ်အဲ့လိုမှမဟုတ်ပဲတရားဖောက်ကိုလမ်းဖောက်ရလောင်းနေကျွန်တော်တို့ကတော့လက်ခုတီးမှာမဟုတ်ဘူးဒီတိုင်းမှာចောင်းသားတယောက်လည်းတနင်္ဂနွေပထမရရင်ကျွန်တော်ခုန်ပြရမှာပါဒီသဘောပါပဲတော့ကာတွန်းကလည်းအဲ့သဘောပါပဲကျွန်တော်တို့ကရေးတယ်လမ်းတန်းဆောက်တယ်ကျွန်တော်တို့လက်ခုတီးဖို့တယ်ဒီလမ်းတန်းမှာဘာတွေလုပ်ပါလဲဆောက်ပြီးတော့နှစ်လကြာမှလမ်းအပြက်ပြီဆိုတော့ correction ရှိပြီဒါကိုကျွန်တော်တို့ကာတွန်းဆရာပေါ်ထုတ်ပြီးရေးတယ်ဒါကိုပြည်သူတွေကခံစားမယ်ဒီသဘောပါပဲကျွန်တော်ကာတွန်းရေးတဲ့ဒီအတွင်းနဲ့ပဲရေးတယ်ပြည်သူတယောက်အနေနဲ့ပဲကျွန်တော်အမြဲရေးပါတယ်ဆိုတော့ပြောလို့ကိုကတခြားတယောက်ကိုဝေဖန်တယ်ထောက်ပြတယ်ဆိုရင်မှတခြားလူလည်းခံတော်အောင်လေကျွန်တော်တို့ကစဉ်းစားရပါတယ်ကျွန်တော်တို့ကအတလူကြီးကျုံရိုက်လို့လည်းမရပါဘူးဒါကတော့ကာတွန်းဆရာရဲ့ကျင့်ဝတ်လေးပေါ့နော်ဒါကျွန်တော်ရဲ့ပင်ကိုအမြင်လေးပါဟုတ်ကဲ့အဒီနောက်ပိုင်းပေါ့နော်အဒီဘက်နှစ်ပိုင်းနေအတွင်းမှာဒီကာတွန်းလေးတွေပို့ပြီးတော့ပွင့်လင်းလာလို့လည်းခံစားရတယ်လေပြီးတော့အရင်တုန်းကမမြင်ခဲ့ရတဲ့ဒီတယောစာမျိုးတယောစာလိုမျိုးဒီလိုကာတွန်းလေးတွေကစာမျက်နှာရေးထက်မှာဖော်ဖော်တည်တည်ပေါ့နော်တကယ်လို့ပို့ပွင့်လင်းလေးမြင်ရတယ်အဲ့ခါကျတော့ဘာကွာချားလာလဲလို့ဆရာမြင်လဲရှင်ကိုရိုင်းကလည်းဒီလိုဆွဲတဲ့သူတရားနေတယ်ဟိုဘယ်လိုပြောမလဲပြောကာတွန်းဆရာလည်းတော်တော်အားတက်ပါတယ်
ဆိုကျွန်တော်တို့အရင်တော့ဆိုကျွန်တော်တို့ရေးသမားကာတွန်းဆာမျက်နှာပေါ်မရောက်ပါဘူးအမျိုးမျိုးအဓိကတော့ဆာပီစစ်ရေးကြီးကိုကျွန်တော်ကဖြတ်ခဲ့ရဖြတ်ခဲ့ရတဲ့ခါကျတော့ကျွန်တော်တို့ဘလောက်ပဲကြိုးစားကြိုးစားရေးကျွန်တော်တို့ပေးခြင်းတဲ့ message ကဆာမျက်နှာပေါ်ရောက်မလာဘူးပြည်သူတွေရှိမရောက်အဲ့လိုမျိုးတောက်သွားတဲ့ဟာကြီးအများကြီးပါအခုခေတ်ကျတော့တော်တော်များများ80ရာခိုင်နှုန်းကရောက်လာပါပြီ။တချို့ဟာကြီးတော့ပဲဥပမာပေါ့ဟို sensitive ဖြစ်မဲ့ကိစ္စဘာသာရေးလိုကိစ္စမျိုးဒါလည်း editor တွေပြန်ပြီး edit လုပ်မှာပေါ့နော်။ဒီလိုမျိုးတွေတော့အဲမရောက်တာပဲ။ဒါပေမဲ့ကျွန်တော်တို့လည်းအဲ့လိုပေါ့ဒီ cartoon တော်တော်များများကို80ရာခိုင်နှုန်းလောက်ကိုရောက်ပါတယ်ကျွန်တော်ပြင်ဆင်မယ်။အဲ့တော့ပြည်သူတွေအများကြီးဖတ်ပါတယ်။ cartoon ဆရာတွေလည်းအများကြီးကိုဟိုသူတို့ရဲ့ခံစားချက်တွေသူတို့ရဲ့ရင်ထဲရပါပေါ့နော်။ပေးခြင်းတဲ့ message တွေအများကြီးပေးခွင့်ရတယ်တော်တော်လေးကောင်းပါတယ်။ဟုတ်ကဲ့အဲဒါကတော့ကြုံလို့ပါဆရာဒီရပြီးခဲ့တဲ့ရပိုင်းအပြည့်အစုံမှာဖြစ်သွားတာလေဒီဟိုနိုင်ငံရေးတယောတဲ့ကာတူးတွေဖော်ပြတဲ့ဒီမဂ္ဂဇင်းတိုက်ကိုတနက်သမားတွေရဝင်ပစ်သွားတယ်ဆိုတာကိုယ်တိုင်လဲဒါကာတူးသမားတယောက်နေနေရောပြီးတော့ဆရာတို့နေနေကြတာကာတူးသမားတယောက်လည်းဖြစ်တယ်နောက်ပြီးတော့ဒီနိုင်ငံရဲ့အခြေအနေကိုပါလိုအပ်ချက်တွေကိုထောက်ပြနေသူတယောက်ဆိုတော့လေဒီဖြစ်ရပုံမှာဆရာဘယ်လိုကွန်မန့်ပေးခြင်းလဲဆရာဒါတော်တော်လေးတော့ဆိုးတယ်ဗျဆိုးတယ်ဆိုတော့ကျွန်တော်တို့ဥပဒေတွေရှိတယ်လေဥပမာပေါ့ဒီမဂ္ဂဇင်းတိုက်မှာရှိတဲ့ဒီကာတူးဆရာပေါ့နော်၃ယောက်လာမတူဘူးနော်တည်ဆုံးကကျွန်တော်ကြားပါတယ်ဟိုသူတို့ရေးခဲ့တဲ့တချို့ကာတူးတွေရပါတော့နော်ဟိုအငင်းပွားဝဲရာတွေပါတယ်ပါညာပေါ့ကျွန်တော်တို့လည်းအဲ့ကာတူးတွေတွေ့ရပါတယ်ဟိုဖုတ်တလောက်လည်းရှိပါဒါပေမဲ့ဥပဒေရှိပါတယ်ဥပဒေကသူတို့ပြန်တရားစွဲလို့ရပါတယ်ကာတူးဆရာသူတို့ရှိမှဥပဒေပုံတော်ကောင်းနေတယ်ကျွန်တော်တို့တိုင်းပြည်တဲ့ဆိုတော့အဲ့တော့မရှိပဲသူတို့ကတနတ်ကိုရေးခဲ့ရေးခဲ့ဆိုသူတို့ကလည်းအဆုံးရောက်တည်ဖြစ်နေတဲ့ခါကျတော့ဟိုအဆုံးရောက်ဆိုတော့ဟိုမွတ်စလင်တိုင်းဝိုင်းတစ်ခုလုံးကိုလည်းထိခိုက်ရပါတော့နော်ကျွန်တော်တို့တခြားလူတွေလည်းအဲ့လိုပေါ့တိဆုံးသွားတယ်ပေါ့ပြင်းမဲ့တဲ့လူတွေဒါမှမဟုတ်ပြောဥပဒေကိုအာမကိုပဲနဲ့လက်နဲ့နဲ့ဖြည့်ဆင်းသွားတယ်ဆိုတဲ့ခါကျတော့တော်တော်လေးကိုဝမ်းနည်းစရာလည်းကောင်းပါနဲ့ကျွန်တော်တို့ကာတူးဆရာတို့များပြင်မှာအမြဲပြောပြပါဒီနှစ်ရက်သုံးရက်အတွင်းမှာကာတူးတွေရေးကြပါကျွန်တော်တော့မှခြေတော့နာနေတာကျွန်တော်မရေးဖြစ်သေးတာကျွန်တော်အိုင်ဒီယာ၃လေးဦးတောင်ရှိပါဟုတ်ကဲ့ဟုတ်ကဲ့ပါဆရာဟောပေါ့ဆရာဒီကာတူးကိုဘယ်ချိန်ကစပြီးတော့ဆွဲဖြစ်ခဲ့ရလဲမသိရှင်းအဲကျွန်တော်ကငငယ်ရတော့ပုံစံတော်ဝါဒနာပါခဲ့တာကျွန်တော်ပြီးမှဆိုငငယ်ချင်းတေးုံုံမယ်သူငယ်တန်းကနေပြီးတော့အစေတန်းအထိတော့ဒီပကြီးရောပေါ့အဲ့လိုပေါ့ကိုဝါဒနာအရောက်နဲ့ဆွဲခဲ့တာအစုဒီပါကြီးလည်းရခဲ့ဘူးပါအဲ့စေတန်းပြီးတဲ့နောက်ပိုင်းမှာကျတော့တိတ်မဆွဲဖြစ်ပါဘူးကျွန်တော်2003မှာကျွန်တော်ကောမစ်ကုမ္ပဏီမှာဒီတင်ရင်းနဲ့ပေါ့လုံရင်းနဲ့ကျွန်တော်လုပ်ဝင်ပါတယ်အဲ့မှာကာတူးစာရေးပါတယ်ဒါမဲ့ကျွန်တော်ဒီ editorial ကာတူးပေါ့နော်သတင်းကာတူးတော့မဟုတ်သေးပါဘူးကျွန်တော်ရုပ်ပြပေါ့ရုပ်ပြကာတူးတွေကျွန်တော် 2003 မှာစာရေးဒီ editorial ဟိုကျွန်တော်က2009မှာကျွန်တော်ကစစ်စစ်ပေါ့နော် editorial စပြီးရေးပြတာပါဟုတ်ကဲ့ဟောဒီကာတူးအပြင်ရောဆရာပတိရေးပါဆွဲတာရောရှိလေးလားမသိရှင်းတီးတန်းတော့ကျွန်တော်မရှိဘူးဒါမဲ့ဟိုပေါ့ဟိုကာတူးဆွဲရင်းနဲ့ပဲအဲ့လိုပေါ့စေးဒီပါရီနဲ့ဒီရေးရမျိုးပိုင်းရောရှိပါကျွန်တော်နိုင်ငံသားကိုရီးယားပွဲကျွန်တော်၃နှစ်ဆုရပါတယ်အဲ့ကြတော့ကျွန်တော်ပကြီဆွဲသူလိုပေါ့ကာတူးကိုရေးစင်းနဲ့ရေးခဲ့ရပါတယ်ဒါဆိုရှင်ကာတူးကိုပဲဒီပကြီပုံစံမျိုးရေးစင်းနဲ့ရေးခဲ့ရတယ်အဲ့လောက်ပဲရေးတာပါကျွန်တော်ပကြီဘက်ကိုတိတ်အာယုံလေးတိတ်မတော်ဘူးပေါ့နော်ကာတူးမှာပဲကျွန်တော်တော်တော်လေးကိုပါတယ်နာပါကွန်မီယိုအက်ဒီတိုရီယယ်မှာကျွန်တော်တနေ့တော့အကောင်ကဒါဒီနှစ်ခုနဲ့ပဲဖြတ်တန်းနေတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ဒါဆိုလို့ရှိရင်ဆရာရှေ့ဆက်ပြီးတော့ဒီဘယ်လိုမျိုးလောဆောင်သွားဖို့ရှိသေးလဲကာတူးမဲဆွဲသွားမှာလားဒီတခြား line တွေရောအဲ့လိုမျိုးအဲကျွန်တော်ကာတူးမဲရေးပြမှာပါတခြားပကြီးပက်တော့မကူးပြလောက်ဘူးလို့ထင်တာပဲကျွန်တော်လက်ရှိ editorial ရေးမယ်နောက်တစ်ခါကျွန်တော် comic ပေါ့ comic ကိုကျွန်တော်ကိုယ်ပိုင်ရေးဖို့လည်းကျွန်တော်လုပ်နေပါတယ်ဟိုကိုယ်ပိုင်ဖြစ်အောင်ပေါ့နော်ဟိုဒီတော်နိုင်ငံသားတိဖြန့်ဖို့လေဒီကျွန်တော်အဲ့ဒါလေကွန်မစ်မှာရွေးချက်ရှိပါတယ်ကျွန်တော်လက်ရှိအလုပ်တစ်ပတ်လုံးတစ်ဖက်နဲ့ပေါ့လုံရင်းနဲ့ကွန်မစ်မှာလေကိုယ်ကိုပိုင်ရေးဖို့လုပ်နေပါတယ်အဒီလိုလေကာတူးနဲ့ကျွန်တော်ဒီစက်ရေးသွားတော့ပကြီးပက်တော့လောလောဆယ်တော့ကျွန်တော်စီစဉ်မရှိပါဘူးဒီကာတူးနဲ့ပဲကျွန်တော်ဖြစ်သွားဖို့များပါတယ်နောက်ဒီ animation ဘက်နဲ့ကျွန်တော်စိတ်ဝင်စားပါတယ်ဒီကာတူးလုပ်ရှင်ဘက်ကိုလည်းသွားဖို့ရှိပါတယ်အဲ့လိုကျွန်တော်တူရပေါ့ဝါသနာတူတဲ့ animator တွေရမယ်ပါညာဆိုကျွန်တော်တို့တော့ဖို့အစီအစဉ်လည်းရှိပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဆရာဟောဒါကျမင်းတို့အစီအစဉ်ရပါတော့เนาะအဓိကကတော့ဆရာကိုကျမင်းတို့ကာတူးဆွဲခိုင်းပါပေါ့ဟုတ်ကဲ့ပါဆရာရဲ့ဒီလက်ရှိခန်းစားချက်ပေါ့เนาะဆရာစိတ်ထဲမှာဖြစ်နေတဲ့ခန်းစားချက်ကိုဆရာလက်တွေ့ဘယ်လိုပုံဖော်ရဲဆိုတာကိုတမီးတို့ကတင်ဆက်ချင်တာပေါ့เนาะအဲ့တော့ဆရာအခုလက်ရှိမှာဆရာရဲ့ခန်းစားချက်ကပေါ့เนาะဘယ်လိုဖြစ်နေလဲဆရာဘယ်ဟာကိုစိတ်ဝင်စားဆုံးဖြစ်နေလဲဆရာကျွန်တော်လက်ရှိဆိုလို့ရှိရင်အများကြီးပဲဗျ data တွေရဒါပေမဲ့ကျွန်တော်အခုဒီနေ့ရေးပေးချင်တာဘာရေးချင်လဲဆိုတော့ကျွန်တော်ဒီ2015မှာလာမယ့်ရွေးကောက်ပွဲပေါ့เนาะကျွန်တော်တို့ရေကော့ပွဲတွေကိုကျွန်တော်တို့ကအများကြီးတော့မဖြတ်တန်းဘူးကျွန်တော်တို့ခေတ်ကာလမှာကျွန်တော်တို့ပြီးခဲ့တဲ့ဒီပထမဆုံးပေါ့နော်ဒီဦးသိန်းစိန်ဆိုတာတက်လာရေကော့ပွဲတစ်ခုပဲကျွန်တော်တို့မြင်တာပါကျန်တဲ့ချိန်မှာကျွန်တော်တို့ကဘာမှမေးပေးပိုင်ခွင့်လည်းမရခဲ့ဘူးပေါ့နော်ကျွန်တော်တို့ရဲ့ generation မှာကျွန်တော်တို့ကိုယ်တော့97တုန်းကကျွန်တော်မမြင်ခဲ့ပါဘူးကျွန်တော်တို့အဲ့လိုထောင်ငယ်လေးတယ်ဆိုတော့ဒါပဲဒီတစ်ချိန်ပဲပေးဖို့ရှိတယ်နောက်တစ်ချိန်ထပ်လာတော့ကျွန်တော်ကြုံရတော့အဲ့တော့ကျွန်တော်တို့တွေးကြုံရကြည့်တဲ့ခါကျတော့ပြီးခဲ့တာလေစီမင်းရုပ်ကောက်ပဲလောက်သွားပါလိမ့်မယ်ဆိုတော့ကျွန်တော်တို့ပြည်သူတွေပဲဆိုအမြဲတမ်းအခမ်းအပတ်ကြည့်ပဲကျွန်တော်အဲ့ဒါလေးတွေးတာပါနဲ့အခမ်းအပတ်ကြည့်ပဲကိုရွေးတဲ့လူကဆော့ပြောသလိုပဲဟိုနည်းနည်းထုမဲ့လူနဲ့များများထုမဲ့လူပဲကွာပါလိမ့်အဲ့ဒါလေးကျွန်တော်ရေးဖို့တွေးတာပါဟုတ်ကဲ့ဟု
Okay. ဒါဆိုရင်ပြည်သက်ကြီးရေဆရာ0ကသူ့ရဲ့လက်ရှိခံစားချက်ကိုဘယ်လိုပုံဖော်ရေးဆွဲမလဲဆိုတာရင်းမင်းတို့ကြည့်ကြမယ်နော်ဟုတ်ကဲ့ပါပရိသတ်ကြီးအခုအချိန်မှာတော့ဆရာ0ကသူ့ရဲ့လက်ရှိခံစားချက်ကိုကာတွန်းလေးနဲ့သရုပ်ဖော်လို့ပြီးသွားပါပြီဒီတော့ရမင်းတို့ကဆရာပုံဖော်ထားတာလေးကိုကြည့်ကြည့်ကြမယ်နော်ကဲဆရာကြည့်ကြရအောင်နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာဒါကတင်းပုတ်ပေါ့တူပေါ့ဆရာတူလေးပေါ့တူလေးတူ size ပဲကွာပါမယ်ဟုတ်ကဲ့တူတော့ခံရမှာတင်းပြီဟုတ်ကဲ့ဆရာဒါပြောချင်တာကအဲကျွန်တော်ပြောချင်တာကကျွန်တော်ဒီဘောပေါ်တော့ကျွန်တော်တို့ပြည်သူတွေကအမဲပေးရတော့မယ်။ရှေ့မှာလည်းတစ်ချိန်ပေါ့နော်ပေးခဲ့မှုတာရှိပါတယ်။ဆိုတော့ဟိုကိုယ်နည်းနည်းထုတဲ့လူနဲ့ပဲတွေးပြရစီပေါ့။တုံညင်တာပါ။ဒါပေမဲ့လည်းမြင်မနေရပါဘူးထုမဲ့လူဆိုတော့ခံမှန်းလို့မရဘူး။ဟုတ်ကဲ့။ဘာသာကနေပြီးတော့ချွန်းချွန်းဝေအောင်ပြောပြီးမှထုဝိုင်းထုအောင်။ဘာမှမပြောဘဲနဲ့ကောင်းတာလေးလုပ်နေလုပ်သွားနိုင်မှာဒါပြည်သူတွေကမမြင်ရတဲ့ပိုင်းပေါ့နော်။အဲ့တော့ပြည်သူတွေကမဲပေးကိုပေးရတော့မယ်။ပေးရတဲ့အချိန်မှာအဲ့တော့ကျွန်တော်တို့ကဟိုကျွန်တော်တို့ရွေးချယ်မဲ့ကောင်းဆောင်ကောင်းပါလွတ်တော်ကိုယ်လေးတွေပဲကိုယ်စလေးလေးပဲဖြစ်ဖြစ်ပေါ့เนาะကျွန်တော်တို့ကဟိုကိုယ့်အတွက်ညံ့ညံ့လုပ်ပြီးသူ့အတွက်နည်းနည်းလုပ်တဲ့လူမျိုးတွေကျွန်တော်ကမျှော်လင့်ပါတယ်အဲ့အတွက်ကကျွန်တော်ဒီရွေးကောက်ပွဲအကြိုလေးကိုကျွန်တော် feeling ဖြစ်နေတာကျွန်တော်ရေးပြတာပါဆိုတော့ဒါဆိုကျွန်တော်ဒုတိယမျှော်ပြပြီးခဲ့တဲ့ DPP debate မှာလည်းကျွန်တော် CB ရွေးကောက်ပွဲရေးခဲ့သေးပါဟုတ်ကဲ့ဟုတ်ကဲ့ဆရာဒါဆိုရင်ဒါမဲလာပေးတဲ့သူပေါ့เนาะဒါမဲလာပေးတဲ့လူဒါကတော့ရွေးကောက်ခံပုံကိုယ်လေးပေါ့เนาะဟုတ်ကဲ့ဒါဆိုပြည်သူလူထုဆိုအမြဲတမ်းအခမ်းအဘက်ပါပဲအဲ့မှာကျွန်တော်ကဒီ symbolism ရဆိုရင်တန်နေရမှာထားလိုက်ပါလေ။အော်တန်။ဟိုချုပ်သူဆိုတော့အမြဲတမ်းကိုထုထောင်းနေတဲ့လူတွေပါခင်ဗျာ။သူတို့ကဟို Okay. ဟိုပြည်သူကိုတန်နဲ့ကိုစားပြုထားတယ်။ဟုတ်ကဲ့။ဟိုချုပ်သူကိုတူနဲ့ကိုစားပြုထား။ဆရာဟိုဆက်ကပုံလို့ပေါ့။တန်ဖြစ်ရင်တော့ထုခံရမယ်ဆိုတော့။ဒါပေမဲ့ကျွန်တော်တို့ကအမြဲတမ်းကိုထုခံနေဒီနေ့ထိပါ။ Okay ဆရာ။ဒါပရိသတ်ကြီးတွေ့ရတဲ့အချိန်မှာဒါဆိုလို့ရှိရင်ဆရာ0ကသူ့ရဲ့လက်ရှိခံစားချက်ကိုပုံဖော်ပြထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာဟိုလက်ရှိပေါ့เนาะဟိုအချိန်ခဏလေးအတွင်းမှာဆရာဒါပုံဖော်ွားတာအရင်အောင်ချီကျူးဖို့ကောင်းပါတယ်ခင်ရဲ့လက်ရှိအနေထားကိုပေါ့เนาะလုံးဝထင်ရှားပြသွားတဲ့ကာတွန်းလေးပေါ့เนาะဆရာဟုတ်ကဲ့ပါဟိုအခုလိုမျိုးရမင်းတို့ program အတွက်ပေါ့เนาะဒီလိုကာတွန်းလေးကိုလက်တွေ့ရေးဆွဲပြရတဲ့အတွက်ဆရာကိုအရင်ပဲကျေးဇူးတင်ပါတယ်ကဲကျွန်တော်လည်းတကူတကလာပြီးတော့ပေါ့เนาะတွေ့ဆုံတဲ့အတွက်လည်းအရင်ကျေးဇူးတင်ပါတယ် 11 ဟုတ်ကဲ့ပါဟုတ်ကဲ့ပါ11 web tv ပရိသတ်ကြီးရေဒီတစ်ပတ်ရဲ့မိသက်ပါဆန်အစီအစဉ်မှာကာတွန်းဆရာ0နဲ့တွေ့ဆုံပြီးဆရာကလာမယ့် 2025 ရွေးကောက်ပွဲကိုထင်ဟတဲ့ကာတွန်းပုံလေးကိုရေးဆွဲပြခဲ့တာဖြစ်ပါတယ်ဒီတော့နောက်တစ်ပတ်ရဲ့မိသက်ပါဆန်အစီအစဉ်မှာရောဘယ်သူတွေနဲ့တွေ့ဆုံပြီးဘယ်လိုအကြောင်းအရာလေးတွေကိုဆွေးနွေးတင်ဆက်ပေးဦးမလဲဆိုတာစောင့်ကြည့်စေချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်